မင်္ဂလာပါခင်ဗျာအခုချိန်ရဆပြီး2024ခုနှစ်ဇန်နဝါရီလ18ရက်နေ့ညပိုင်းမှာတင်ပြပေးမိမယ်ရေဒီယိုအန်အဂျီစေရေးသတင်းများကိုဖတ်ကြားတင်ပြပေးမှာဖြစ်ပါတယ်ပြမအောင်စိုးနေနဲ့စစ်ကောင်စီကမြို့ရွာများကိုဥတီတိုက်ခိုက်ခြင်းနဲ့မိရှုဖြစ်စေခြင်းများကိုအောက်တန်းချစွာလှုံ့ဆောင်နေသည်ဟုညီနောင်၃ဖွဲ့ထုတ်ပြန်လိုက်တဲ့တင်ကိုတင်ပြပေးသွားပါမယ် စည်ရဲရအရှုံးနဲ့ရင်ဆိုင်နေရတဲ့အကျံဖက်စစ်ကောင်းစီဟာအရက်သားပြီသူတွေနေထိုင်ရာမြို့ရွာတွေကိုဥတီတိုက်ခိုက်ခြင်းနဲ့မိရှုပ်ဖြက်ဆီးခြင်းတွေကိုအောက်တန်းချစွာလှုပ်ဆောင်နေတယ်လို့ညီတော်မဟာမိတ်သုံးဘက်ကထုတ်ပြန်ပြောကြားလိုက်ပါရယ်။ပိုခင်စွန်းတွေဘွဲကိုတတိယအကြိမ်ပြီးဆုံးခြင်းငါစားပြီးရှမ်းမြောက်မှာရှိတဲ့ကိုကန့်နေတောင်ဒေတာချို့မှာတိုက်ပွဲတွေတည်သားစွာရောချသွားပေးမယ်စစ်ကောင်းစီဘက်ကမြို့ရွာများကိုလေချောင်းပါဝင်လက်နေကြီးတွေနဲ့ပိတ်ကတ်တိုက်ခိုက်မှုများမှာတစ်တုံညာနှစ်ခုဆစ်စင်ရေး83ရက်မြောက်ရောက်ရှိလာတဲ့အချိန်ဆက်လက်ရှိနေစေဖြစ်တယ်လို့ဆိုထားပါရယ်။ ရှမ်းမြောင်မှာညီနောင်သုံးဘွဲနဲ့စစ်ကောင်းစီတို့ကြားထိပ်တွေ့တိုက်ပွဲနဲ့ထိုးစစ်တွေယှော့နှဲသွားပေမဲ့ရခိုင်တေတာမှဆေးရေးအစီအင်ပြင်ထန်နေတာနဲ့ပတ်သက်လို့ညီနောင်သုံးဘွဲကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။ရခိုင်တမရော်ကစစ်ကောင်းစီစစ်တမ်းများကိုတခုပြီးတခုတင်ယူနေရတာနဲ့အမညာရခိုင်တမရော်ရဲ့ယူဟာမြောက်ထိုးစစ်နဲ့ဝိုင်းဝန်းပိတ်ဆို့မှုတံကိုအလူးအလဲခံနေရတဲ့စစ်ကောင်းစီဟာမြို့ရရွာများကိုဥတီတိုက်ခိုက်ခြင်းနဲ့မိရှို့ဖျက်ဆီးခြင်းအလို့ကိုအောက်တန်းကြားစွာပြုလုပ်နေတယ်လို့လည်းအတိပေးဖော်ပြထားပါဗျ။ရှမ်းမြောင်မှာ လေကြောင် ma, းတိုက်ခိုက်မှုရောနေသွားတဲ့ချိန်မှာစစ်ကောင်စီရဲ Lev ့လေကြ nope ောင်းတိုက်ခိုက်မှုဟာရခိုင်နေသားမှာပုံများလာခဲ့ပြီး January 18ရက်နေ့မှာစံချိန်တင်လေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့ညီတော်မမိတ်၃ဘဲကထုတ်ပြန်ထားပါဗျာ။မြိုင်ပကဖကနဲ့ကာကွယ်ရေးတပ်များဂျေလာလေးစကန်ကိုမောင်းသူမဲ့လေယာဉ်ငယ်များဖြင့်ဗုံးကျဲတိုက်ခိုက်ခဲ့တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ January 18ရက်နေ့မှာစစ်ရေးသတင်းကိုမြိုင်ပကဖကအတည်ပြုထားပါဗျာ။2024ခုနှစ် January 15ရက်နေ့18:00နာရီရဲ့အချိန် ဂျီလာလေးစကန်ကိုအီနာဂါဘုံရှီလုံဖြင့်မောင်းသူမဲ့လေယာဉ်ငယ်များနဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်လို့ဆိုထားပါဗျ။ရင်တိုက်ခိုက်မှုမှာ Medal Revolution Task Force (MDRF) အမြိုက်ပါကပါ။ Turan DR Yan Force မဟာမိတ်ဥပပေါင်းဖွဲ့များကဥပပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရှိရပါတယ်။ပြစ်မှတ်နေရာများကိုတိကျစွာဘုံတိချတိုက်ခိုက်နိုင်ခဲ့ပြီးယန်သူတပ်အိတ်ထိခိုက်တိုက်စုံမှုကိုတော့စုံစမ်းဆဲဖြစ်ပြီး Drone Data များအထူးအ ãi မရှိစုောက်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။ အုတ်ပုံမြို့နယ်ဝိုင်းဂျီရရဲစခန်းမှစစ်ကောင်စီတပ်များကမုံဆယ်တွင်တပ်ဆွဲထားရဲကာကွယ်ရေးတပ်များခြေမုံတပ်ခဲ့၍တုံးအုံသိဆုံးပြီး12ဥတ္တရာယကဝိုင်းရရဲစခန်းထ í ထွက်ပြေးသွားတဲ့တဲ့ရင်ကိုတင်ပြပေးသွားပါဦးမယ်။ပဲခူးတိုင်းဒေသကြီးခိုင်အုတ်ပုံမြို့နယ်ဝိုင်းဂျီရရဲစခန်းမှစစ်ကောင်စီတပ်ဖွဲ့ဝင်အား90ခန်းဟာကမုံဆယ်ပေါ်ရှိရှင်းလင်းဆောင်တွင်လာရောက်တပ်ဆွဲနေကြောင်းသတင်းရ၍ဇန်နဝါရီလ16ရက်နေ့မနက်9နာရီခန့်အချိန်တွင်တိုင်းရခိုင် PDF တရင်သုံရှစ်သုံးညနှင့်တပ်ခွဲလီမြေအောက်ပျောက်ကြားတပ်ဖွဲ့အုတ်ဖို့ကြီးကြာကြီးစစ်ကြောင်းက တွားရောက်တိုက်ခိုက်ခဲ့တယ်လို့ဇန်နဝါရီလ28ရက်နေ့စည်ရည်သင်းကိုဗကိုးတိုင်းစစ်ဒေသခွဲကအပြစ်ပြုထားပါဗထိုးတိုက်ခိုက်မှုမှာ45မိနစ်ကြာအပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ကာတာဝါကုန်းအနီးလေကွင်းမှမိုင်းကွင်းအတွင်သူစစ်ကောင်စီတပ်ဖွဲ့ဝင်များကိုများခေါ်ရန်တော်လိုင်းရဲပေါ်များကပြေးရပြေးဆုတ်ခွာခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်များမှအနောက်မှလိုက်လာကြသဖြင့်မိုင်းကွင်းအရောက်တွင်ပြည်သူ့မိုင်းများဖြင့်ဆောင့်โจတိုက်ခိုက်ခဲ့ပါသည်။ ထို့ပြင်၄၀မမလက်နက်ငယ်များဖြင့်ထတ်မှန်ပြကတ်မှုကြောင့်စစ်ကောင်စီဘက်မှအထိနာသွားပြီးတိတ်ဆုံးတံရယာတို့များကိုဖျူဖျဲဖြင့်တိတ်ဆောင်းကတက်ဆုပ်ထွက်ပြေးသွားခဲ့ပါရ။အဆိုပါအုပ်ကွာထွက်ပြေးကြသည့်စစ်ကောင်စီတပ်ဖွဲ့များကိုတော်လိုင်းရဲပေါ်များကဇီကင်းငပြောတော်ဝိုင်းရွာရဲစခန်းထိတိုင်အောင်လိုက်လံတိုက်ခိုက်ခဲ့ပါရ။လက်ကောက်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်၃ဦးသေဆုံး၍၁၂ဦးထရာရရှိခဲ့ပါရ။ဒါအပြင်၎င်းတို့ထံမှជីပေါ်၅ခုဂျီဆန်၄၀တောင်းဒေခွာဒလာနဲ့စစ်သုံးဆောင်ပြည်စည်းချို့၃၀ရရှိခဲ့ပါရခင်ဗျာ။ စစ်ကောင်စီစေကြောင့်ကိုမိုင်းဝင်းနယ်မြေခေါ်ကစောင့်ကြုတ်တိုက်ခိုက်ခဲ့ရာကစစ်သား3ဦးသေဆုံးပြီး11ဦးထိခိုက်ရတဲ့တဲ့င်းကိုဆက်လက်တင်ပြပေးပါမယ်။အကူတိုင်းအုပ်ပုံမျိုးနဲ့ဂမုံစေပေါ်ရှင်လင်းဆောင်တွင်လိုင်းအောင်တဆွဲနေထိုင်တဲ့စစ်ကောင်စီတပ်ကိုတွားရောက်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးတော့မိုင်းဝင်းကိုမြောက်ခေါ်ကထပ်မံတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား3ဦးသေဆုံးပြီး11ဦးထိခိုက်တဲ့အရယာရရှိခဲ့တယ်လို့တရားဝင်ကြေညာတဲ့ရဲတောင်ရွှေတုံညာနှင့်ကထုတ်ပြန်လာပါဗျာ။ မိုင်းကျရာရေစကန်းကစစ်ကောင်စီတပ်ဖွဲ့ဝင်150ယောက်ဟာဇန်နဝါရီလ19ရက်နေ့မှာကမုံစေမှာလာရောက်တပ်ဆွဲခဲ့တာကြောင့်16ရက်နေ့မှစ၍9ခန်းကတာရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးမိုင်းခွင်းကိုမြှောက်ခေါ်ကပြည်ဒါမိုင်းများဖြင့်အဆောက်အုံတိုက်ခိုက်ခဲ့တယ်လို့တာယိုရီခရိုင်တရင်သုံရှစ်သုံးညနဲ့တက်ခွဲလေးမြရောက်ပြောကြားတပ်ဖွဲ့တာဝန်ခံကဆိုထားပါဗျ။အဆိုပါတိုက်ပွဲမှာစစ်ကောင်စီတပ်သားများထံမှဂျီပေါနှခုဂျီဆန်အောင်40လေးခွာတလက်နဲ့စစ်သုံးဆောင်းပြည်စည်းတချို့ကိုသိမ်းဆည်းရရှိခဲ့တယ်လို့မြရောက်ပြောကြားတပ်ဖွဲ့တာဝန်ခံဗိုလ်တောက်တဲ့ကဆိုထားပါဗျ။ ပြခဲ့ရဲဇန်နဝါရီလ27ရက်နေ့ကလည်းစင်တဲကုန်းကြီးဘာရှိပြည်သူများကိုပြည်သူစစ်တင်တဲ့တယောက်ရအားမလူစုစားောင်းနေတဲ့စစ်ကောက်စီတက်ဖွဲ့ဝင်များကိုဝင်ရောက်ပိတ်ခတ်တိုက်ခိုက်ခဲ့ပြီးစစ်တင်တဲ့တယောက်ရမဲ့ပြည်သူ30ကိုကယ်ထုတ်နိုင်ခဲ့တယ်လို့တရားဝင်ခရိုင်တယင်းတုံရှေတုံညာနဲ့တက်ခွဲချာဘလက်ဒရဂွန် GPK PDF ကတရင်ထုတ်ပြန်ထားပါဗျာခင်ဗျာဆက်လက်တင်ပြပေးမှာကတော့စစ်ကောက်စီတက်သားတို့ဦးလန်နန်ဒီကွာတမှု PDF တယင်းလေးထံခိုးလုံးတဲ့တရေမဲ့ဖြစ်ပါရဲ စက်ကောက်စီတက်တာတော့ဦးလက်နက်နေတကွာတမှု PDF တည်ရင်လေးတန်းခေလုံခဲ့တယ်လို့ဇန်နဝါရီလ19ရက်နေ့မှာတမှု PDF တည်ရင်လေးကတရားဝင်အသိပေးပေါ်ပြထားပါဗါး MA1 သုံးလတ်နဲ့ပြည်သူယင်ဝင်တို့ခေလုံလာကြတဲ့အៀបပေါ်တော့ရောပြည်သူယင်ဝင်မှຫນွေထွေးစွာជို့ဆိုပါတယ်လက်တလောမှာစက်ကောက်စီတက်ဖွဲ့များမှာလက်နက်နေတကွာခေလုံသူများပြားလျက်ရှိပြီးစူကြည့်များကိုတော့ကာကွယ်ရေးတပ်ဖွဲ့များကလည်းပြည်လဲပေးအပ်ခြင်းမြက်လျက်ရှိကြောင်းသိရှိရပါတယ်ခင်ဗျာ ဒေါမင်းစစ်ကြောင်းတွင်တာဝင်ထမ်းဆောင်ရရဲဘော်များခေါ်ယူတဲ့တင်းကိုဆက်လက်တင်ပြပေးသွားပါမယ်။မြန်မာပြည်သူလူထုအားဖိနှိပ်ရက်စက်နေတဲ့စစ်အာဏာရှင်စနစ်အားအပြည့်အပြတ်တိုက်ထုတ်နိုင်ရန်ဖွဲ့စည်းတီထောင်လာသောဒေါမင်းစစ်ကြောင်းတွင်ပြည်သူပါကွေတာဝင်များထမ်းဆောင်ရတပ်ဖွဲ့ဝင်ရဲဘော်များအဖြစ်ဆက်သွေပါဝင်နိုင်ပါတယ်လို့ဇန်နဝါရီလ18ရက်နေ့ကဒေါမင်းစစ်ကြောင်းမှတရားဝင်အသိပေးထုတ်ပြန်လာပါတယ်။ စတော့ပြပွဲလိုသောရေးပေါ်များအနေဖြင့်ကာကွယ်ရေးဝန်ကြီးဌာနနှင့်တောင်မင်းစစ်ကြောင်းမှထုတ်ပြန်လာသောပြည်သူ့ကာကွယ်ရေး PDF ရေးပေါ်များ၏စစ်စီတော်အခြေဝင်များကိုလိုက်နာရမည်ဖြစ်ပြီး PDF ရေးပေါ်အဖြစ်တောင်မင်းစစ်ကြောင်းတွင်အနည်းဆုံး2ရက်တာဝန်ထမ်းဆောင်နိုင်သူတပ်ဖွဲ့တွေပအဝင်ထမ်းဆောင်လိုသူများအနေဖြင့်တော်လိုင်းင်းနှင့်နိုင်ငံရေးအတိုင်းအဝန်ထဲမှတဦးဦးရောက်ကန်ကြောင်းအတိအမဲ့ပြုမှုလို့လိုအပ်မှာဖြစ်ပါတယ်လို့သိရှိရပါတယ်။အခုတင်ပြခဲ့တဲ့စီရေသတင်းတွေကိုတော့ရေဒီယိုအနီးရှိသတင်းနောက်မင်းဒီရန်ရဲ့ကိုခတ်မင်းစစ်သွေးတို့ကပြပို့ထားတာပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်စောတဲ့လူနေပါ